ခုလည်းတွန်းမြင့်ထားပါတယ်အဲအခုလည်းလေးစိတ်ကြီးမှာတွန်းမြင့်ထားပါတယ်နောက်ပြီးတက်ဆိုင်ရတို့ဒီသေးရေးနဲ့ရောတို့ဒီပုစံနဲ့ဆက်သေးရေးအဋ္ဌဌာနအောင်ဒီကြောင့်ပုစံနဲ့ကြောင့်ဒီဌာနနောက်လေးစိတ်တရားကိုပုံကြီးကပေးထားတယ်ဒီပုံကြီးကအော်ပရေတာနေတဲ့အကုန်လုံးနှိမ့်နိုင်ပြီးတော့လုံလုံကြီးကိုတွန်းမြင့်ဆောင်နေနေပါတယ်ဟိုအခုဖြစ်သွားတဲ့ကိစ္စမှာကသူကလေးစိတ်အဆအပြုအတွင်းမှာမဟုတ်ပါဘူးတော့ကျွန်တော်နေနေဒီလေးစိတ်လုံလုံကြီးကိုတောင်းပန်ယူလိုက်ခါကျရင်ဒီစိတ်အဆအပြုအဝင်ဝန်းစားပြီးတော့ဒီလူမျိုးကိုစားနေဒီအခုဖြစ်သွားတဲ့ဟာပြင်ရတောက်ထိတ်ကြီးပြီးတော့ဟောအများကြီးသူသွားလာနေတဲ့နေရာဖြစ်တဲ့အတွက်ဟိုခုနကပြောသူလူမျိုးကြီးအဲကျုပ်ပေါက်တဲ့ရှင်နဲ့သဘောမျိုးတော့ပြောလို့မရဘူးဘလို့ရင်ဖြစ်စီအခုကတော့ဒီ private operator ဒီလေးစိတ်အပြင်ပါဒီကားတွေကိုထွက်တဲ့နေရာမှာခုနကပြောသူလူမျိုးကြီးပြီးခြားတာကိုလက်မြတ်တာဖြစ်ပါတယ်